Thank you. တခါဒီဆုံးရှုံးသွားတယ်ငါနိုင်တယ်ငါနိုင်တယ်ဆိုတော့ငါဟဲ့ဆိုလက်မထောင်ပြတဲ့အရာနောက်ဆုံးလေးကြတဲ့ကြာတော့ဘာရှိလဲဘာမှမရှိဘူးအဲ့လက်မထောင်တဲ့အရာကတော့ဒီလက်မရည်တာထောင်ပြတယ်လေရှုပ်လည်းထွက်မလာဘူးဝေလည်းထွက်မလာဘူးဂုံတိတ်ခါလည်းကြီးမသွားဘူး